မြန်မာဘီလီယက်ကစားသမားပေါ့ဆာကစင်ကာပူနိုင်ငံသားပီတာဂေဂရီရဲ့စီးကိန်းပြိုင်ပွဲရှုံးမည့်ဆန်ရှင်ကိုရပ်တန့်နိုင်ခဲ့တယ်လို့ CNN သတင်းဌာနကဖော်ပြထားပါတယ်။မြို့သားအင်္ဂလိပ်ဘီလီယက်အတွေ့အချင်းပြိုင်ပွဲဘောလူပွဲမှာပေါ့ဆာပီတာဂေဂရီကို၃ဝက်၂ဝက်အနိုင်ရပြီးမြန်မာနိုင်ငံအတွက်ရွှေဆဲစုကိုရယူပေးနိုင်ခဲ့တာပါ။ပီတာဂေဂရီဟာကမ္ဘာ့ဘီလီယက်ချန်ပီယံရှစ်ပြိုင်ပွဲမှာရွှေဆဲစု၆ဆုနဲ့စီးကိန်းပြိုင်ပွဲမှာရွှေဆဲ၆ဆုကိုရယူထားနိုင်ခဲ့တာဖြစ်ပါတယ်။ပီတာဂေဂရီဟာ၂၀၁၉ပြိုင်ပွဲကလေးကရှုံးမရှိချန်ပီယံဆုကိုရယူနိုင်ခဲ့ပေမဲ့မြန်မာ ပီတာဂေးခရစ်ကရှိုးဝဲကားကိုဆိပ်ပြတ်စရာကောင်းပါတယ်ဒါပေမဲ့ကျွန်တော်ကောင်းမွန်တဲ့နိုင်မွေးတွေအများကြီးညှထားပြီးပါပြီဒါကြောင့်ရမ်းဆိပ်ပြတ်လို့မရပါဘူးလောဘကြီးလို့လည်းမရပါဘူးလို့သတင်းတောက်တွေကိုပြောကြတာဖြစ်ပါတယ်ပေါ့စကမြန်မာနိုင်ငံအတွက် BNL စီကိန်းပြောင်းမမှာငှားခူပြောက်ရေဆိပ်ကိုရ้ายယူပေးနိုင်ခဲ့တာပါနိုင်ငံတော်ကလည်းစီကိန်းပြောင်းမမှာနိုင်ငံအတွက်ရေဆိပ်ရ้ายယူပေးခဲ့တဲ့ပေါ့စကကိုအမေရိကန်ဒေါ်လာ300တောင်ပေးအပ်ချီးမြှင့်ခဲ့တာဖြစ်ပါတယ်ဘီလီယံကစားသမားပေါ့စကအပဝင်းမြန်မာနိုင်ငံအတွက်ရေဆိပ်ဆုရ้ายယူပေးနိုင်တဲ့သူတွေကတော့ Crush အာဂဇာနီကမအေးအောင်ပီတန်အာဂဇာနီကခင်းချယ်ရီ မူရှူအားအစားနီကတင်တန်း ਉ ကာယာဗလာအားအစားနီကရဲထုံးတော်လို့ဖြစ်တာပါမြမအားအစားဖွဲ့ဟာမေလ၆ရက်နေ့နေ့လည်ချိန်ထိရွှေ9ခုငွေ6ခုကြေး7ခုစုစုပေါင်း22ခုနဲ့နိုင်ငံနဲ့အစ်စ်ခွန်းနေ့ညမှာရက်တည်နေတာဖြစ်ပါပါ